Kene Jola Sakoniani, Natal Nasati, Jan Pura Nitani Marginal, Kaneda Nanga, British Columbia, Top University to Kupite, UBC Go, Togavare. Janaku UBC Bea, UBC Hospital, Letwe Sin Irava, Kanea Letwe Sin and Nasonia Suvaro, Namli Lazia Muro Usuro, Indemma Pianovene, UBC Deo Kanatuajibame. ပုံမှန်ဆိုရင်လက်တွေ့ဆင်းတဲ့အချိန်ကမနေ့6နာရီခွဲရနေနေကင်း2နာရီအထိဆိုတော့ပြီးရတဲ့အိမ်မဲ့ပြန်ပြီးတော့နားကျင်တာပါမနေ့ဆိုရင်4နာရီခွဲထားတာလေတော်သေးတယ်နောက်ဆုံးနေ့မှာရာသီဥတုကောင်းလို့မဟုတ်ရင်ခုလိုတော်ပြမယ်မထင်ပါဘူး UBC တဲကိုမုံငင်ငင်အကြောင်းရှိကလမ်းမှာဘန်းနေအတန်းလိုက်ကြီးပွင့်နေရတွေ့လို့ခဏပြီးဒီယိုသွားရခဲ့ပါတယ်ဒီနားမှာမုံဆိုင်နေများရှိပါတယ်အကြောင်းလဲကိုမု
အပြင်မှာတော်တော်လာပါတယ်ဟိုတနေ့ကဘတ်စကားဝါနေပန်းတွေကိုလမ်းတွေးလိုက်ပါတယ်ဒါပေမဲ့ဆင်းရမှာပြင်းလို့ခဏိမှပဲရိုက်ဖြစ်ပါတယ်ကျွန်တော်အဲ့လိုပဲတနေ့ရသွားမယ်ဆိုရင်သွားမယ့်နေရာတနေ့ရပြီးတော့ကြားထဲမှာတခုစိတ်ဝင်စားစရာတွေ့ရင်အဲ့နေရာတွေလဲပြီးတော့ငိုသွားခြင်းနဲ့နေရာမရောက်ပဲပြန်လာခဲ့တဲ့ခါတွေလည်းအများကြီးရှိပါတယ်အဲ့ဒါကြောင့်တယောက်တည်းသွားရတာပို့ပြီးတော့လွတ်လပ်တယ်ဘယ်သူမှငဲ့ကွက်စရာမလိုဘူးပေါ့နော်သွားရင်လည်းစိတ်မပါတော့လို့လဲပြန်လဲကိစ္စမရှိဘူးကျွန်တော်အသက်30ပြည့်မှကနေဒါရောက်မှဆိုလိုခီးထွက်ပူလာပါအရင်ကအမြဲတမ်းသူများနဲ့သွားတာပေါ့နော်အစဆိုလိုသွားရင်ပြင်းစရာကြီးလို့ထင်ထားပါဗျအဓိကကတော့ပထမဆုံးတစ်ခေါက်ပါပဲအဲ့ဒီတစ်ခေါက်သွားဘူးသွားရင်တော့နောက်ပိုင်းမှာဆိုလိုသွားတာကိုသိပ်မကြောက်တော့ပါဘူးအဖွဲနဲ့သွားတာကလည်းကိုနဲ့ type တူတဲ့သူနဲ့မှအဆင်ပြေတာပါကြိုးကြောင်လူတွေပါလာရင်ခီးထွက်ရင်နဲ့ထပြခြင်းစိတ်တောင်းပေါက်လာတဲ့အထိကြုံမှုပါဗျတချို့ငယ်ချင်းတွေကဒီအတိုင်းဆိုရင်အကောင်ညာဤခီးတွေထွက်ချီမှဇိုက်တွေပေါ်လာတာလည်းရှိပါတယ်UBC ရဲ့ bus interchange ကိုရောက်နေတာပါ bus ကတော်များများဒီ UBC ကိုလာပါတယ် express bus တွေလည်းရှိပါတယ်အစားဒီကျောင်းကိုဘာလို့ bus ကားတွေအများကြီးလာတာလဲပေါ့ပြီးတော့ကျောင်းကမြို့ရဲ့အစွန်ဘက်ကိုရောက်နေရဆိုတော့အဲ့လောက် bus ကားတွေအများကြီးလိုလို့လာလို့ထင်တာပေါ့နော်ပြီးတော့မှအမှကျောင်းတက်နေတဲ့ညီမကျောင်းသားတယောက်ကိုမေးကြည့်တော့မှဒီကျောင်းမှာတက်နေတဲ့ကျောင်းသားရေအတွက်က9000ကျော်ရှိတယ်တဲ့ပြီးတော့အဲ့ဒီကျောင်းထဲမှာလည်းတခြား company တွေရှိတယ်research department တွေလည်းရှိတယ်ကိုဗစ်မဖြစ်ခင်ကဆိုရင်သူအကြောင်းကို bus နဲ့လာရည်ဆိုရင်ထိုင်ကုန်တော့မရဘူးတဲ့ဒါကတော့ UBC ရဲ့ main campus ပေါ့နော်နောက် British Columbia အနက်မှာသူရဲ့တခြားဘာသာရဲ့အလိုက် campus တွေလည်းရှိပါတယ်တနည်းမှာ UBC ကျောင်းအားလုံးပေါင်းလိုက်ရင်ကျောင်းသား 9000 ကျော်ရှိရလို့ပြောပါတယ်အခုမြင်နေရတာကတော့ indoor swimming pool ပါကျောင်းသားဆိုရင် free ပေါ့နော်အပြင်လူဆိုရင်တော့ပတ်စံပေးပြီးဝင်ကူးလို့ရပါတယ်အဲ့တော့မြက်ခင်းအတူကြီးခင်းထားတာပါဒီမှာလူတွေကနေပူစာလုံရတာကြိုက်တော့ဒီလိုနေရာတွေမှာလာပြီးတော့နေပူစာလုံရပါတယ်ဒီအထဲမှာ food court ရှိပါတယ်အခုတော့ကိုဗစ်ကြောင့်မလို့ပိတ်ထားပါတယ်ဒါကတော့ကျောင်းထဲက grocery ဆိုင်လေးပါတိတ်မဆုံးပါဘူးဒါပေမဲ့ဒီကလူတွေကတော့ကိုရီလိုမဟုတ်ဘူးလေသူတို့အတွက်ကတော့ပါမုံပန်းသီးနဲ့ငပြောသီးရှိရင်သူတို့ဘဝကြီးကပြည့်စုံသွားပြီဆိုတော့အဆင်ပြေနေတာပေါ့နော်ကိုရီအတွက်ကတော့တိတ်အဆင်ပြေမနေပါဘူးUBC stands for University of British Columbia. ဒီအလူရဲ့နာမည်ပြောင်းပေးထားတာက University of Billion Chinese ပေါ့နော်။တရုတ်ကျောင်းသားတွေအရန်ပေါ်လို့ပါ။ဒီကျောင်းမှာတက်ရင် International Student ဆိုရင်ကျောင်းလာကအရန်စည်းကြီးရဲ့လို့ပြောပါရတယ်။တရုတ်ပြည်ကတထေးသားသမီးတွေဒီမှာကျောင်းလာတက်ကြပါရတယ်။ UBC မှာတက်နေတဲ့တရုတ်ကျောင်းသူတွေဘလို့အုံဖြုံးသလဲဆိုတာကို Documentary လို့ရိုက်ထားတာမျိုးရှိပါတယ်။စိတ်ဝင်စားတဲ့ဆိုရင် YouTube မှာ Ultra Rich Asian Girl ဆိုပြီးတော့ရှာကြည့်ပါ။ခုရှောင်းနေတဲ့လမ်းကတော့အဆောင်ရသည် 4 season ဆိုရင်တိရွတ်တွေအတန်းလိုက်အရောင်ပြောင်းနေဆိုရင်အရန်လာတဲ့လမ်းမှာအခုတော့နွေရသည်မို့လို့တိရွတ်အစ်စ်တွေထွက်လို့စိမ့်ဆိုနေပါဗျ။ UBC campus တဲမှာအဆောက်အဦတွေကတခြား province ကနာမည်ကြီးကျောင်းနေနေရှင်အဆောက်အဦတွေကအစ်စ်တွေများတော့တတန်းရင်တက္ကသိုလ်တစ်ခုကိုရောက်နေရလို့မခံစားရပါဘူး။အမှန်တကယ်တော့သူလည်းနှစ်တရာကျော်ပါပြီ။ကျွန်တော်တခြားနာမည်ကြီးတတန်းရင်တက္ကသိုလ်တွေလည်းရောက်ဖူးပါတယ်။Toronto က University of Toronto, Montreal က McGill University နဲ့ Edmonton က University of Alberta မှာဆိုရင်ကျောင်းဝင်းထဲမှာရှီဟောင်းအဆောက်အဦတွေအများကြီးရှိတော့ကျောင်းထဲရောက်သွားရင်စိတ်ထဲကအလိုလိုနှစ်ပေါင်းရာကျော်ကိုပြန်ရောက်သွားသလိုခံစားရပါတယ်ပြီးတော့အဆောက်အဦဟောင်းတွေကဓာတ်ပုံရရင်အရန်လာတယ်လေ
Kudi UBC Maro, Sauriga, Modern Sauri Miaro, Sitema, Singapore, NUS, and the Euro Ponsamu Pitorabono, Tapiro, Tusam Hodo. Dame Simabuane, Matusan Ao, Tusan Dolo, General Kanani, UBC Jauna, Kodono Chubi Dalu Yare, Rap Beachco, Satovame. Lamu Balu to wear chata lesuro, Kuya Baya Ganida ma Lungere Nitia Joa Sabiro, Tonguya Guza Chakunema, Sonta Kere, Residential School John the Kuma, John the Jo Long Bono, Nia Jo Mutara Udulu, Kulu Lamu to wear chata. Kuya Bai Lima, now to John the Kuma, Jo Long, Kunia Jo Tetulu, Kutananga Longa, Residential School Rima, Shapu Muri Lopo, Suya, Pia Bikaniavare, Jonathan Locaro, Residential School Sura, Ganida. Native Lumiore, Red Indian, Indigenous people who like Kovare, Eli Luria Moya Tadamiri, Tayare Jambo, Catholic Satin Jambo. Canada Nangango, Europeania, Sachau Yasu Laka, Neche Labido, Canada, Native Lumiorego, Truye, Nau Dying in Jemure, Go Quere Padare, English Padasgari Obe, Tonga Mesure, Shivejane, the Residential School Sure, Jangevo, Point like Abano. Ero native lumiore, galeria, e jama, vivare ne que biro, jang e jang salo, ne biro, jang de avare, biro jang ten niroma, truye native sagari biora, joya gogue muri loda, mire soe, pipe canavare, biro lame bain sanyare, sogara canare, sek bain sanyare, pinetare canare, miomio pineta canabono. The pivine native lumiore jama, truye bada sagari, shinji muri, piotong, loaded the boba. จองเตยเนี่ยจองตาริกูบาตากูตัดตีตาริทรัพย์ปีโลเปี่ยวตัวตาริชีบาระพี่รอไอ้จองนี่พี่รอจองปีตัวอีซอยงกะเลริกามีบาริเนี่ยอเซมปีตาริมีบาริเนี่ยเซ็งตัวตาริมีบาริเนี่ยทหาสาดามาผิดตาริผิดตัวบาระอะลောက်เปผิดเคเดเทนาบ่เนาะถ้าจนอตีตะลောက်เปาะปะตาบะตะชาพี่เนิดตาริแลอะหมายชีมาบ่เนาะอะจังมะลุกะเนดาไพรม์มินิสเตอร์สตีเฟนฮาร์เปอร์2022 ပြီးတော့အခုနောက်ပိုင်းမှာလည်းအဲ့ဒီနေတီလူမျိုးတွေကိုတရားဝင်တောင်းပန်ခဲ့ပါတယ်အခုဒီအပိုင်းကျမှအခုလို့ရက်စီဒန်ရှယ်စကူးအကြောင်းမှာအလောင်းနေရာကျော်နောက်ထပ်9နေရာကျော်ထပ်တွေ့တော့နောက်ဘာတွေဖြစ်လာမလဲမသိပါဘူးအခုနေတီလူမျိုးတွေကရက်စီဒန်ရှယ်စကူးအကုန်လုံးကိုရှာဖွေစုံစမ်းမှုတွေလုပ်ဖို့ဆိုရအောင်ပြပေးနေပါတယ်ရက်စီဒန်ရှယ်စကူးကကနေဒါတနိုင်ငံထဲမှာရှိတာမဟုတ်ပါဘူးအမေရိက
စိုက်ထားတာပါခုရောက်နေတာကတော့ UBC က Rose Garden မှာဒီနေရာကနေ Ocean View နဲ့ Mountain View မြင်ရပါတယ်။ခုလိုနေရသည်ဆိုရင်နင်းစီပန်းတွေမျိုးစုံပွင့်လို့ဒီနေရာတော်တော်လှပါတယ်။ဆောင်းနေဆိုရင်တော့ဒီနေရာကအပင်တွေကအရိုးပဲကျန်ပါတယ်။ဒီနေရာက Pre-wedding ဓာတ်ပုံတွေလာရရင်တော်တော်လှမဲ့နေရာမျိုးပါ။
ီ UBC မှာတက္ကသိုလ်အပြင်တခြား attraction တွေလည်းရှိပါသေးတယ်။ Botanical Garden လည်းရှိပါတယ်။ Japanese Garden လိုနေရာလည်းတစ်ခုရှိပါတယ်။ပြီးတော့သမိုင်းနဲ့ရှေးဟောင်းပစ္စည်းတွေကိုစိတ်ဝင်စားရဆိုရင် Museum of Anthropology မှာလိလာစရာနိုင်ငံပေါင်းစုံကရှေးဟောင်းပစ္စည်းတွေအများကြီးပြသထားတာရှိပါတယ်။ကနေဒါရောက်ခါစားကအဲ့ဒီနေရာတွေကျွန်တော်အကုန်ရောက်ဖူးပြီးသွားပါပြီ။ခုကျွန်တော် UBC ကျောင်းရဲ့အနောက်ဘက်က Rap Beach ကိုသွားပါမယ်။အဲ့ဒါ clothing optional beach ပါ။ကိုတုံးလုံးနေခြင်းလည်းနေလို့ရတဲ့နေရာပါ။ Beach ကိုဆင်းရမယ့်နေရာရောက်ပါပြီ။ဒီမှာရေးထားပါတယ် clothing optional ဆိုပြီးတော့ဒီလေကားကြီးအတိုင်းဆင်းသွားရင်ရောက်ပါပြီ။အဆင်းကတော့ခဏလေးပါပဲ။ပြန်တက်ရင်တော့တော်တော်ပင်ပန်းပါတယ်ဒီနေရာကိုနှစ်တိုင်းနေရသည်ဆိုတစ်ခေါက်တော့ရောက်ဖြစ်ပါတယ်ပထမဆုံးတစ်ခေါက်လာတော့ကတော်တော်မျက်နာပူတာပေါ့နော်သူကကိုတုံးလုံးကမ်းခြေဆိုပေမဲ့လည်းလာတဲ့သူတိုင်းတော့ချွတ်เสียမလို့ပါဘူးကိုချွတ်ချင်မှချွတ်ရတာပါကျွန်တော်ကဘာလို့မျက်နာပူတာလဲဆိုတော့ချွတ်ထားတဲ့သူတွေအများကြီးကြားထဲမှာကိုကဝစ်စုံပြေးဝစ်ထားလို့ချွတ်ထားတဲ့သူတွေနားရောက်သွားပြီဆိုရင်မျက်နာပူတာပေါ့နော်မြင်သာအောင်ပြောရမယ်ဆိုရင်မတ်စတာထားတဲ့လူတွေကြားထဲမှာကိုကမတ်စပတ်တ်ပန်နဲ့ရောက်လာလို့ guilty ဖြစ်တယ်လို့မျိုးပေါ့နောက်ပိုင်းတော့လည်းမြင်သာများတော့ရိုးသွားပါပြီဒီနေရာရောက်ပြီဆိုရင်ချွတ်ထားတဲ့သူတွေကိုမျက်လုံးနဲ့လမ်းမြင်နေရပါပြီဒါကင်မရာထဲမှာတော့ဝေးနေလို့မမြင်ရပါဘူးဒီလိုလာရတာတဘောကြတဲ့အချက်ကဒီကမ်းခြေကဗန်ကူးဗားမြို့တွေကတခြားကမ်းခြေတွေနဲ့ရှင်ပို့ပြီးတော့လာပါတယ်။လိုင်းကလည်းကြီးပါတယ်။ပြီးတော့ကမ်းခြေကလည်းအရှိကြီးဆိုတော့ရှောက်သွားလို့ရတဲ့နေရာတွေအများကြီးရှိပါတယ်။တကယ်လို့ဒီလိုလဲလာခြင်းနဲ့တုံးလုံးနေဝင်မြင်ရဲဘူးမကြည့်ရဲဘူးဆိုရင်စောင်းရသည်မှာလာပါ။စောင်းရသည်မှာတော့ဒီလိုတုံးလုံးချွတ်မဲ့သူတွေမရှိတော့ဘူးထင်ပါတယ်။တခါဒီမှာလူတယောက်မြင်မှုတယ်။သူကတော်တော်ဝါသနာကြီးပုံရတယ်။သူကအစားတောက်တွေရေဘူးတွေပြည့်စုံနဲ့အရေးအောက်မှာအခင်းလေးနဲ့ထိုင်ပြီးတော့မှန်ဘလူးကြီးကင်ထားတာပေါ့နော်။သူ့မှန်ဘလူးကငှက်တွေကြည့်ရတော့မဖြစ်နိုင်ပါဘူးပြီးတော့သူ့ပုံစံကလည်းဒီမှာတနေကုန်ထိုင်မယ်ဆိုပြီးတော့စကန်ချထားတဲ့ပုံစံမျိုးပါဒီလိုတုံးလုံးချွတ်ပြီးနေပူစာလုံတဲ့သူတွေအတွက်ဘာအကျိုးကျေးဇူးရလဲဆိုတော့သူတို့ပြောတာပါပေါ့နော်အဓိကတော့ vitamin D ပေါ့ဒါပေမဲ့ဟိုလိုနေရာတွေကအမြဲတမ်းနေမထီရလို့ဒီလိုတုံးလုံးချွတ်ပြီးနေပူစာလုံမှပဲအဲ့ဒီနေရာတွေအတွက်ပို့ပြီးတော့ကျန်းမာစေတယ်လို့သူတို့ကယုံကြည်ကြတာပေါ့နော်သဘောတရားကတော့အသွင်းပစ္စည်းတွေကျန်းမာတန်ဆွမ်းဖို့အတွက်အခုလိုအနေရသည်မှာမကြာခဏနေထုတ်လန့်ပေးဖို့လိုအပ်တယ်လို့သူတို့ကယုံကြည်ကြတာပေါ့နော်ဒီကမ်းခြေထဲထဲကိုသွားနိုင်လေပို့ပြီးတော့လာလေပါ။သဲနဲ့ကမ်းခြေလည်းရှိပါတယ်။ပြီးတော့တဘာဝကြောက်တုံးလှလှလေးတွေနဲ့ပြည်နေတဲ့ကမ်းခြေလိုဟာလည်းရှိပါတယ်ခုကျွန်တော်အပေါ်ပြန်တက်ပါတော့မယ်ဆင်းလာတော့ကတော့ခဏလေးပါပြန်တက်တာကြတော့မနေတက်ရပါတယ်ဟုတ်ကဲ့ဒါကျွန်တော် UBC ကျောင်းထဲမှာအချိန်နှစ်နာရီလောက်အတွင်းမှာသွားခဲ့တဲ့နေရာတွေအားလုံးပါအခုဒီမှာဒီမှာ COVID တတိယလိုင်းဖြစ်နေပါပြီအဲဒါကြောင့်မလို့အပ်ပဲအပြင်မထွက်ပါနဲ့တကယ်လို့ပြင်ထွက်ရမယ်ဆိုရင်လည်းတခြားသူနဲ့6ပေခွာပြီးတော့နေပါလူစုလူဝေးတဲ့သွားရင်လည်း master ပါဟိုကိုင်းဒီကိုင်းမလုပ်ပါနဲ့ဟန်းကျဲကိုလည်းအိတ်ထဲမှာအမြဲတမ်းစောင့်ထားပါလက်ကိုခဏခဏဆေးပေးပါနောက်ပြီးတော့အပြင်ကနေပြန်လာရင်အဝတ်စားတွေကိုရှော်မဲတောင်းထဲမှာထည့်ပြီးတော့ရေရင်ချိုးပါအပြင်ကနေဝတ်လာတဲ့အဝတ်စားတွေနဲ့ခုံပေါ်မှာထိုင်တာဂရင်ပေါ်မှာလဲတာတွေမလုပ်ပါနဲ့ရေချိုးအဝတ်စားလဲပြီးတော့မှခုံတွေပေါ်မှာထိုင်ပါဂရင်ပေါ်မှာလဲပါအနားယူပါကိုကကာကွယ်ဆေးမထိုးထားရသေးရင်မပေါ်ကြပါနဲ့လို့ပြောချင်ပါတယ် Take care and stay safe bye bye